အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်ပြောပြမယ့်အကြောင်းအရာလေးကတော့ဒီ Western Union account ကိုဘယ်လို register လုပ်မလဲပေါ့နော် Western Union ကိုဖျက်ပြီးငွေလွှဲတဲ့အခါမှာဒီ account create လုပ်ဖို့လွယ်ပေါ့နော် register လုပ်ဖို့အတွက်ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အခုကျွန်တော်လုပ်ပြမှာကတော့ထိုင်းနိုင်ငံကနေပြီးတော့ Western Union ကိုမှတ်ပုံတင်တဲ့နည်းလမ်းဖြစ်ပါတယ်ပထမအဦးဆုံးကျွန်တော်ဒီထိပ်မှာ Western Union Thailand ဆိုပြီး Google မှာရိုက်ရှာပါအရင်ကကျွန်တော်ပြောခဲ့သူပဲ Salmon Eat from Thailand ဆိုတာကိုရွေးလိုက်ပါရွေးပြီးတာနဲ့ကျွန်တော်တို့ဒီမှာ register လုပ်လို့ရပါတယ် register ကိုနှိပ်လိုက်ပါ register ကိုနှိပ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာဘာသာစကားကိုလည်းမြန်မာဘာသာစကားနဲ့အသုံးပြုနိုင်ပါတယ်မြန်မာဘာသာအင်္ဂလိပ်ဘာသာထိုင်းဘာသာဘာသာစကား၃မျိုးနဲ့အသုံးပြုနိုင်ပါတယ်အဲ့တော့ကျွန်တော်ဒီဟာကိုအင်္ဂလိပ်လိုပဲလောက်ပြမှာဖြစ်ပါတယ်ဒီဟာကတော့ဖုန်းနံပါတ်ပေါ့နော်ဖုန်းနံပါတ်ထည့်ခိုင်းတာအကောင့်စပြီးရှောက်မယ်ဆိုလို့ရှိရင်ဖုန်းနံပါတ်တစ်လုံးရှိဖို့လိုတယ်ထိုင်းဖုန်းနံပါတ်ရှိဖို့လိုတယ်အဲ့ဒီမှာတုံ့ညမထဲ့ဘဲနဲ့စပြီးရိုက်ပါမယ်ဖုန်းနံပါတ်ရိုက်ပြီးတဲ့အခါမှာ I am not robot ဆိုတဲ့ပေါက်လေးကိုကျွန်တော်အမှန်ကြီးလေးချစ်ပါမယ်ဒါတော့သူက mountain or hill ဆိုတာတောင်ကုန်းသို့မဟုတ်ဒီတောင်တန်းတွေကိုရွေးခိုင်းတာဖြစ်ပါတယ်ဒီပုံပါလေးတွေကိုရွေးပေးလိုက်ပါရွေးပြီးရင် verify ကိုနှိပ်လိုက်တာနှိပ်လိုက်ပြီးတဲ့အခါမှာကျွန်တော် send sms ဆိုတာကိုရွေးရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီကနေပြီးတော့အတီးပြုတ်ကုန်လေးအခုလိုရောက်ရှိမှာဖြစ်ပါတယ်383ဖြစ်ပါတယ်အားရပြီးရင်ကျွန်တော် continue ကိုနှိပ်လိုက်ပါ continue ကိုနှိပ်ရင်ဒါကတော့ Western Union ကနေပြီးတော့အတီးပြုတ်ကုန်လေးကျလာတာဖြစ်ပါတယ်အခုဆိုရင်ကျွန်တော် continue ကိုနှိပ်လိုက်ပါမယ်နှိပ်ပြီးတဲ့အခါမှာဒီအကောင့်ရဲ့ password ထားဖို့လိုတယ်ပေါ့နော်ဒီ password မှာကျွန်တော်တို့ကကဏ္ဍ၈လုံးကနေ16လုံးထိရှိဖို့လိုတယ်လို့သူပြောထားပါတယ်7လုံးကနေ16လုံးအထိကအခရာ6လုံးပေါ့နော်အနည်းဆုံးအခရာ6လုံးပါမယ်ဥပမာဒါဥပမာကျွန်တော်ထားပြပါမယ်1 2 3 4 5 6ပေါ့နော်ပြီးရင် A အသေးပါမယ်အကြီးပါမယ်ပြီးရင်အင်္ဂလိပ်အခရာဒီ special character တစ်လုံးပေါ့ဒါမျိုးပေါ့နော်ဒေါ်လာ sign တို့ shape တို့ percent တို့ဒါမျိုးတစ်လုံးပါမယ်ပေါ့နော်ဒါမျိုးကတစ်ခုထည့်ရင်ရတယ်ကိုယ်ကကိုယ်အဆင်ပြေတဲ့ဟာတစ်ခုကိုထည့်လိုက်လို့ရတယ်ပေါ့နော်ဒါကကျွန်တော်ဥပမာလုပ်ပြရတဲ့ password ပါ1 2 3 4 5 6ဆိုပြီးတော့ကဏ္ဍက6လုံးပါမယ်အင်္ဂလိပ်အခရာအသေးတစ်လုံးအကြီးတစ်လုံးပြီးရင် special character တစ်လုံးပါဖို့လိုပါတယ်ဒါတော့ကျွန်တော် password လေးထားမှဖြစ်တဲ့အတွက်ဒီ password ကိုတော့ပြန်ဖြစ်လိုက်မယ်ဒီနေရာမှာကိုယ်အဆင်ပြေတဲ့ password ကိုထားလို့ရတယ်ပေါ့နော်ဒါကျွန်တော်ဥပမာလုပ်ပြခြင်းဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီနားမှာ first name ရဲ့ last name ရဲ့ရွေးရမှာဖြစ်ပါတယ် first name ရေးတဲ့အခါမှာကိုယ့်ရဲ့ passport ပေါ်မှာပါတဲ့နာမည်ပေါ့နော်နာမည်၄လုံးရှိရင်၄လုံးလုံးကို first name မှာအကုန်လုံးရေးဖို့လိုပါတယ်ကျွန်တော်ကကျွန်တော်နာမည်၃လုံးရှိရတဲ့အတွက်ဒါကျွန်တော်နာမည်ကိုဒီ first name နေရာမှာရေးလိုက်ပါမယ် last name မှာကကျွန်တော်တို့မဖြစ်မနေဒီမှာအရေးကြီးတာက no last name ဆိုပြီးတော့စပေမချပဲစလုံးအကြီးတွေနဲ့ထည့်ပေးဖို့လိုပါတယ်ဒီလိုမျိုး no last name လို့ရေးခါမှဒါဒီအကောင့်လျှောက်ခြင်းဟာအောင်မြင်မှာဖြစ်ပြီးတော့ဒီနေရာမှာကျွန်တော်နာမည်တော်ထွန်းအောင်ဖြစ်တယ်တော်ထွန်းကိုထည့်ပြီးနောက်မှာ last name မှာနောင်လို့ထည့်လိုက်ရင်ဒီအကောင့်ဟာ reject ထိခံရမှာဖြစ်ပါတယ်လျှောက်ထားမှုအောင်မြင်မှာမဟုတ်ပါဘူးဒီနောက်မှာ gender ကတော့ male ပေါ့နော် male ကိုရွေးလိုက်ပါယောက်ျားလေးဖြစ်ရင် male ကိုရွေးပြီးတော့ male လေးဖြစ်ရင် female ကိုရွေးလိုက်ပါဒါက middle name ဆိုတာကတော့အလင်းနာမည်ပေါ့နော်ဒီအလင်းနာမည်ကတော့အလင်းနာမည်ကမရှိတဲ့အတွက်ကျွန်တော်မဖြည့်ဘူးဒီ passport ပေါ်မှာပါတဲ့နာမည်ကိုဒီရှေ့မှာ first name မှာထည့်မယ် last name မှာ no last name ဆိုပြီးတော့စပိမချပဲစလုံးအကြီးကြီးနဲ့ထည့်ပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့မွေးတက်ကလေးဖြည့်ပါမယ်ဒါကကျွန်တော်က country of birth ဆိုတာမွေးဖွားရနိုင်ငံပေါ့နော်မြန်မာနိုင်ငံမှာမွေးတာဖြစ်တဲ့အတွက်ဒီနေရာမှာမြန်မာကိုပဲထည့်ရမှာဖြစ်ပါတယ်ပြီးလို့ရှိရင် nationality ကလည်းမြန်မာနိုင်ငံသားဖြစ်တဲ့အတွက်မြန်မာကိုပဲရွေးရမှာဖြစ်ပါတယ်။ occupation ဆိုတာတော့လောကန်ဖြစ်ပါတယ်။ဒီနေရာမှာကိုကဘာလုပ်ငန်းလုပ်လဲပေါ့နော်။စီးပွားရေးလုပ်ငန်းရှင်လား၊ဒီကုမ္ပဏီလုပ်သမားလား၊နောက်ပြီးတော့ចောင်းသားလားဆိုတာဒါကိုလုပ်တဲ့လုပ်ငန်းကိုရွေးပြရမှာဖြစ်ပါတယ်။များသောအားဖြင့်တော့မြန်မာပြည်ကသွားလုပ်တာကုမ္ပဏီဝန်ထမ်းများဖြစ်တဲ့အတွက်ကုမ္ပဏီ employee ကိုရွေးပြရမှာဖြစ်ပါတယ်။ဒါကတော့ company employee ပေါ့နော်။ email ကတော့သူက option နဲ့ဖြစ်တဲ့အတွက်မထည့်လဲရပါတယ်။ email ထည့်စရာမလိုပါဘူး။ဒီနေရာမှာကျွန်တော်တို့နေထိုင်တဲ့နိုင်ငံကထိုင်းနိုင်ငံဖြစ်တာမို့လို့ဒီ connect information ပေါ့နော်ဆက်သွယ်ရန်
လိပ်စာကတော့ထိုင်းနိုင်ငံရဲ့လိပ်စာဖြစ်ရပါမယ်ဒီနေရာမှာကျွန်တော်ထိုင်းနိုင်ငံကိုရွေးပါမယ်ဒါကထိုင်းနိုင်ငံမှာကိုနေတဲ့ postal code ထည့်ရပါမယ်ကျွန်တော်ကဘန်ကောက်မှာနေတယ်14ရာဆိုပြီးတော့ postal code ကျွန်တော်ရဲ့ကုတ်လေးထည့်လိုက်ပါမယ်ထည့်လိုက်ပြီးရင်ဘန်ကောက်ကိုရွေးပါမယ်ဒါကကိုနေတဲ့ဒေသရဲ့ postal code နဲ့လိပ်စာထည့်ခိုင်းတာဖြစ်ပါတယ်ဒါကတော့ကျွန်တော်နေတဲ့ဒေသရဲ့ postal code ဖြစ်ပါတယ်ဒါလေးကတော့ဒီလက်ရှိလိပ်စာနဲ့ပေါ့နော်ကိုထည့်ထားတဲ့လိပ်စာနဲ့ကအတူတူဖြစ်ရလားဆိုတာမေးရပါဒီလက်ရှိနေထိုင်တဲ့လိပ်စာနဲ့အမြဲတမ်းနေရတဲ့လိပ်စာနဲ့အတူတူလားဆိုရင်ကျွန်တော် yes ကိုပဲရွေးပေးရပါမယ်ဒီမှာ ID twice ကတော့ international passport ကိုရွေးရပါမယ် issuer ကတော့ကျွန်တော်မြန်မာပြည်ကထုတ်တာဖြစ်တဲ့အတွက်မြန်မာကိုရွေးရပါမယ်ဒါကတော့ passport ပေါ်မှာရှိရဲစပြီးတော့ထုတ်တဲ့ရက်ပေါ့နော် passport ထုတ်တဲ့ရက်ကိုကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ရဲ့ passport ထုတ်တဲ့ရက်ပေါ့နော်ဒီရက်ကလည်း passport ပေါ်မှာပါပြီးသားဖြစ်ပါတယ်ဒီအောက်ကကျတော့ကျွန်တော်ရဲ့ passport တက်တန်းကုန်ဆုံးမဲ့ရက်ဖြစ်ပါတယ်နောက်ဆုံးအဖြစ်ဒီ passport ထုတ်တဲ့ရက်နဲ့တက်တန်းကုန်ဆုံးမဲ့ရက်ကတစ်ရက်ပဲကွာတတ်တယ်ပေါ့နော်ကျွန်တော်ကဒီမှာ9ရက် match 2019မှာကုန်မယ်ဆိုရင်ကျွန်တော်က10ရက် match 2024မှာကုန်မယ်ပေါ့နော်တက်တန်းကတော့9နှစ်ပေါ့အဲဆိုတော့ကျွန်တော်က10ရက် match 2024မှာတက်တန်းကုန်မယ်ဒီ ID number ဆိုတာကတော့ကျွန်တော်ရဲ့ password number ဖြစ်ပါတယ်ပြီးလို့ရှိရင် security question ဆိုတာရှိပါတယ်ဒီ security question ကဘာအတွက်လဲဆိုလို့ရှိရင်ကျွန်တော်တို့ account create လုပ်တဲ့နေရာမှာ account login ပြန်ဝင်တဲ့နေရာမှာ password မေးတာတို့ဘာဖြစ်တယ်ဆိုလို့ရှိရင်ဒီမေးခွန်းလေးကိုမေးလို့ရှိရပါတော့ဒါကတော့ဘာမှ trade to စဉ်းစားစရာမလိုဘူးဒီနေရာမှာကျွန်တော်အလွယ်ကူဆုံးဖြစ်အောင်ဒီပထမဆုံးစတက်လာတဲ့မေးခွန်းကိုရွေးလိုက်ရွေးပြီးတဲ့အခါမှာအဖြေမှာနံပါတ်1ကိုပဲရွေးလိုက်ပါကျန်တာတော့မရွေးနဲ့ပါတော့ဒါဆိုမှတ်မိလဲလွယ်တယ်ကို့အကောင့်တခါတလေ log ကျတဲ့အခါမှာ password မေးတဲ့အခါမှာဒီ security question ကိုသူမေးလာလို့ရှိရင်ဒီနံပါတ်1ကိုပဲဖြည့်ပေးလိုက်ရုံပဲပါနော်အဲ့ဒါပြီးရင်ကျွန်တော် next ကိုနှိပ်ပါမယ်next ကိုနှိပ်ပြီးတဲ့အခါမှာကျွန်တော်ကို show me verification option ဆိုတာသူပြတယ်ပေါ့နော်ဒါက account create လုပ်တဲ့အစဉ်ပြီးသွားပြီဘယ်လိုအစဉ်ပြီးသွားတာလဲဆိုလို့ရှိရင်ဒါကျွန်တော်ရဲ့ဒီ account creation လုပ်တဲ့ဒီဒီထိပ်လေးမှာနှိပ်လိုက်လို့ရှိရင် profile ရှိတယ် history ရှိရပေါ့နော်ဒီ history မှာကတော့အခုမှ account စဖွင့်တာဖြစ်တဲ့အတွက်ကျွန်တော်ဘာမှငွေလွှဲထားခြင်းမရှိဘူးဒီမှာ send money ဆိုတာတော့ငွေလွှဲလို့ရရပေါ့နော်ဒီကနေစပြီးတော့ငွေလွှဲမယ်ငွေလွှဲမယ်ဆိုလို့ရှိရင်ဒီမြန်မာကိုရွေးမယ်ပေါ့နော်မြန်မာကိုရွေးပြီးဥပမာပေါ့ကျွန်တော်မြန်မာငွေ3သိန်းလွှဲမယ်မြန်မာငွေ3သိန်းလွှဲတဲ့အခါမှာသူကဘယ်လိုပုံစံမျိုးပြလဲဆိုလို့ရှိရင်ကျွန်တော် continue ကိုနှိပ်လိုက်မယ်ပေါ့နော်ဒါကတော့ရှေ့မှာငွေလွှဲနည်းရောကျွန်တော်ပြထားတယ်အဲ့လိုလွှဲလိုက်ပြီးမြင်လဲ you are identity need to be verified ဆိုပြီးတော့ဒီကျွန်တော်ကိုဒီ verify လုပ်ဖို့ပေါ့နော် register လုပ်ဖို့အတွက်သူပြောတယ်ပေါ့နော်ပြောတော့ကျွန်တော်တို့ online ကနေအလွယ်ကူဆုံး register လုပ်မယ်ဆိုလို့ရှိရင် show me the verification option ဆိုတာရှိပါတယ်ဒါလေးကိုနှိပ်လိုက်ပါဒီနေရာမှာအင်္ဂလိပ်လိုအသုံးပြုရတာအခက်အခဲဖြစ်တယ်ဆိုလို့ရှိရင်လည်းဘာသာစကားကိုပြောင်းလို့ရပါတယ်ဒီမှာကျွန်တော်မြန်မာစကားပြောင်းပြပါမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်ကိုစစ်မှန်ဆုံးအတီးပြုရွေးချယ်မှုများကိုပြသပါဆိုတော့သူပေါ်လာတယ်ပေါ့နော်ပေါ်လာတော့ကျွန်တော်တို့ဒီဟာကို level တင်မယ်ပေါ့နော်ကျွန်တော် update လုပ်မယ် update လုပ်မယ်ဆိုတော့ online ID စစ်မှန်ဆုံးအတီးပြုမယ်ပေါ့နော် online ID စစ်မှန်ဆုံးအတီးပြုမှုဆိုပြီးတော့သူကဒီလိုလေးပေါ်လာတယ်ပေါ့နော်ဒါကတော့ရုပ်ပိုင်းဆိုင်ရာစစ်မှန်ဆုံးအတီးပြုမှုကတော့ဒီသက်ဆိုင်ရာ Western Union agent တွေမှာသွားပြီးတော့ကြတော့လူကိုယ်တိုင် passport နဲ့သွားပြီးတော့ register လုပ်တဲ့နေ့ပါအခုကကျွန်တော်တို့က online ရလုံးဝဖြစ်တဲ့အတွက်ဒီ online ID မှန်ကန်ဆုံးအတီးပြုဆိုတဲ့ဟာလေးကိုနှိပ်ပြီးရင်80ရံကိုနှိပ်ပေးပါ80ရံကိုနှိပ်ပေးတဲ့အခါမှာကျွန်တော်တို့ကဒီဟာလေးကိုဒီလိုမျိုးလွယ်တက်စားစံနေဆိုပြီးတော့သူပေါ်လာနိုင်မှာပေါ့နော်ကျွန်တော်ဒါလေးကိုအမှန်ကြီးလေးနှိပ်ပေးရမှာဖြစ်ပါတယ်အမှန်ကြီးလေးနှိပ်ပြီးရင်80ရံကိုနှိပ်ပေးပါကျွန်တော်တို့80ရံကိုနှိပ်ပြီးတဲ့အခါမှာဒီမှာက passport ရဲ့ရှေ့စာမျက်နှာကိုတပ်ပုံရိုက်ထည့်ပေးရမယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ passport ကို scan ဖတ်ဖို့အတွက်ဒီ form image ဆိုတာလေးကိုနှိပ်လိုက်ပါမယ် ID form image ကိုနှိပ်လိုက်ပါ
ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ passport လေးကိုထားတာနဲ့သူကအော်တိုအစိမ်းရောင်လေးပြောင်းသွားပြီးတော့ကြတော့ဆက်ဆက်ဆိုပြီးတော့ပေါ်သွားမှာဖြစ်ပါတယ်ဒါအမှန်ကြီးလေးနှိပ်လိုက်ပါအမှန်ကြီးလေးနှိပ်လိုက်ပြီးကျွန်တော် face scan ဖတ်ပါမယ်ဒါကတော့မျက်နှာစကန်ဖတ်တဲ့နေရာမှာ तू ကဒီမှာအော်တိုဆောင်းမထားဘူးမျက်မှန်တက်မထားဘူး mask တက်မထားဘူးလုံးဝ तू ကဟိုရှင်းလင်းနေရမယ်ပေါ့နော်မျက်နှာကိုရှင်းရှင်းလင်းလင်းမြင်အောင်ဖြစ်နေရမယ်ဆိုပြီး तू ပြောတာပါအဲ့တော့ကျွန်တော် continue ကိုနှိပ်လိုက်ပါဒီ face scan ကလည်းမျက်နှာလေးကိုစကန်ဖတ်ပြီးသွားလို့ရှိရင်သူကသူအစိမ်းရောင်စာရင်လေးနဲ့ရိုက်သွားမှာဖြစ်ပါတယ်။ကိုကနေပြီးတော့သွားပြီးတော့ကင်မရာလိုမျိုးသွားရိုက်เสียရမလိုဘူးပေါ့နော်။ပြီးလို့ရှိရင်အမှန်ကြီးလေးကိုနှိပ်လိုက်ပါ။ကြော်ညာကို CM ဆိုတဲ့ဟာလေးကိုနှိပ်လိုက်မှာဖြစ်ပါတယ်။ဆက်ပြီးတဲ့အခါမှာဒီ entity engine process ကိုလောက်ဆောင်နေသေးဖြစ်ကြောင်းကိုသူကစာတန်းအဝါလေးနဲ့ပေါ်လာမှာဖြစ်ပါတယ်။ရုံးခွင့်ရဲ့တရက်ကြာပြီးတဲ့နောက်မှာတော့ message လေးတစ်စောင်ထည့်ရမှာဖြစ်ပါတယ်။အခုလို message တစ်စောင်ထပ်ဝင်လာပြီးတဲ့အခါမှာကျွန်တော်တို့ကငွေလွှဲခြင်းလုပ်ငန်းစတင်ပြီးတော့လုပ်ဆောင်လို့ရပါပြီ။ဒါဆိုလို့ရှိရင် your profile has been successfully created and now you can start sending money online through an agent location ဆိုပြီးတော့သူ message ပို့ပါတယ်။ဒီ message ပို့လာတဲ့အခါမှာကျွန်တော်တို့ကဒီကျွန်တော်တို့ရဲ့အကောင့်ကမှတ်ပုံတင်ခြင်းပေါ့နော် level တင်ခြင်းဟာပြီးမြောက်သွားတယ်ဆိုပြီးတော့ယူဆလို့ရပါတယ်။အဲ့တော့ကျွန်တော်တို့ Western Union account ထဲကိုတစ်ချက်ပြန်ဝင်ပြီးတော့ဝင်ကြည့်ပါမယ်။အဲ့တော့ကျွန်တော်တို့အကောင့်လေးကို login ဝင်ကြည့်မှာဖြစ်ပါတယ် login ဝင်ကြည့်တဲ့အခါမှာဒီနောက်မှာကျွန်တော်တို့ဒီ verify ဆိုတဲ့စာတန်းလေးမရှိတော့ဘူးเนาะမရှိတော့အတွက်ကျွန်တော်တို့ရှေ့မှာ message လည်းရပြီးသားဖြစ်တဲ့အတွက်ဒီအကောင့်လေးကတော့ send money ကနေပြီးတော့ကျွန်တော်ငွေစလွှဲလို့ရပါပြီဒါကတော့ transaction တကြောင်ကို limit တစ်သိန်းအထိအများဆုံးလွှဲလို့ရတယ်ပေါ့နော် online မှာအများဆုံးလွှဲလို့ရပါတယ်တစ်လကိုဘဏ်5သိန်းနဲ့တစ်ရက်ကိုဘဏ်2သိန်းခွဲအထိလွှဲလို့ရပါတယ်ဒါဆိုလို့ရှိရင် Western Union account လောက်ဆောင်ခြင်းပြီးမြောက်သွားပါပြီကြည့်ရှုမှုတို့အားလုံးကိုကျေးဇူးတင်ပါတယ်